完了吧。李李呗，接下来李李的。来路啊！来路不？江明来吧的。来玩吗？来玩吗？玩了吧？好的，把咱都杀回来。哪家没听过？喂！来吧，再一位，来吧，再。来吧。是啊，别玩了，别玩了，也别玩了。这叫拿布。这叫知道，你来碰我，你别碰。来赌吧。这叫赌的呀，这玻璃包我也没乱弄，现在喏。赌了吧。不然搞嘛了喏。那啥的。
စားပေးချိန်မှာ24ပါဗျာနော်ချိန်မဲ့ဆိုင်ဦးရမိုးတက်လာတော့မသေးဘူး24ပါစားပေးချိန်မှာ42ပါဗျာနော်ကိုတူပါမဟုတ်ဘူးစားပေးချိန်မှာ24ပါဗျာနော်ဒီလိုကချာချလို့ရရဒီလာအိတ်ကိုင်စားကိုင်စားစားပေးချိန်မှာဘုန်းတဲ့ဆော်ပြောနောက်ဘဘုန်းတဲ့ဆော်နောက်ဘဘုန်းတဲ့ဆော်ဘာကြီးอ่ะမင်းငိုတယ်လည်းမပြောနဲ့မင်းပရမဘွားရှုံးပြီးငိုတယ်လည်းမပြောနဲ့ဒီကလေးကိုမမဲနဲ့အေးဘုန်းတဲ့ကားပြောတယ်ဘုန်းကြီးရဲ့ဘုန်းဘုန်းကြီးရဲ့စားပေးချိန်မှာဘုန်းတဲ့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 ဘုန်ကိုနေကြီးလောင်းကတော့ဘာလဲ။ရင်းတော့ရင်းတော့ရသွားတော့နော်ညိပြီ။ညိသွားတော့မဟုတ်ဘူး။ဒါတော့မရဘူး။ရင်းတော့ဒီကြီးဆက်သွားတော့။ဟတ်ပေးဟာ။ရင်းတော့တည့်ရက်2သိမ့်မယ်။42ပါ။ညရင်းတော့တည့်ရက်2သိမ့်မယ်။တုံတာ။ကျွန်တော်တို့ကို39ပါပါ။42ပါ။ကုံတပေါက်။ဟုတ်တယ်ကိုရဲ့ကြီး။ဟုတ်တယ်ကိုရဲ့ကြီး။ညအောင်ပါ။အဲဒီရောက်ကိုသားတယ်ဝ။အစီလောအစီလော။ဘောမောရာဒီခေါ်စားပေးချိန်မှာဒီလေလို့လေ၅လောက်ရှိပြီပတန်တို့တိုင်သွားပါလေဒီကူကျော်ရဲ့ဟဲ့နေအပင်းနေဟုတ်ကဲ့ဆိုင်ထဲကျင်းစင်တင်ပါရနော်ဒါကျော်ကြီးတို့ကတော့နမက်ပတန်တို့က၄မိနစ်ပတန်တို့ဥဆောင်လာတာဗျာနော်ဘင်းတို့ဦးကဦးကဦးပဲပြတော့မယ်မရှိဘူးဗျာအဲတောင်းမရှိတဲ့ဘာမထိုင်ပဲနဲ့ဩအဲ့ဒါညံထိုက်ပါလို့ငါလုံးဝကြည့်ကြောင်ငါတယ်ပဲတော့ကောင်းတယ်ပိုင်းဆက်ကြပါလို့ဘာလဲသူပစံသူဆော့อ่ะเนาะနောက်မှာသူပစံကဘောင်းပြီးဆော့ကျောင်းသားတို့ရောတော်တင်တို့ရောပတန်တို့ရောဆက်ချက်ဆက်ချက်ဟုတ်ပါဟုတ်လားဆက်ချက်ဖိုက်2ပါဖိုက်2ပါဘုန်းဆက်ချက်ပေးပြီလို့ဟမ်ဖိုက်2ပါဘောင်းဆက်လာမယ်ကြာဘာမှဟောလည်းလိုက်ဒီနေ့မင်းနေတော့ကိုနေတော့တရင်ပြန်လာပြီ။ဆက်ချပေးပြီ။အာဒါတည်းကြည့်တယ်ဘယ်လိုထမ်းလာမကဲဘူးလား။ဟုတ်တယ်။တာယာတာယာမနေတဲ့။ကိုနဲ့ဆယ်လီနဲ့ကျွန်တော်နဲ့ဘိုးတော်နဲ့။ဟုတ်ကဲ့အားပေးပါ။25ပါ။ညူမကြောက်ဘူး။ဟုတ်။ဒါကြီးကလည်းအဲ့တော့တတ်တော့ကောင်းတယ်။တရင်ပြန်လာတော့ကျွန်တော်လေး။ကြီးရကြီးက该拿走了呀 fight to a 不掉了多多加吧这个漏拉了我走走ချက်ချက်လိုက်တယ်ဘယ်လိုလဲဘေးကငါလုံးမတောင်းလို့ပဲပြောတော့မယ်ကျော်ကျော်နော်အဲ့ဒီခုံးကြီးဆိုတဲ့အဲ့လိုကြီးလာတော့အားနိုင်ဘူးတပည့်အများကြီးနော်မမိုးဆက်တူးရဟုတ်တယ်ဒီမှာတပည့်ပဲပတန်း9ယောက်ရှိတယ်နော်လက်တလုံးတပည့်ရောမင်းတပည့်အများလိုက်ဘုဒ္ဓကဝန်နေတယ်မှန်လို့ဘောတော့တော့ပြောတော့မင်းဘုဒ္ဓကြီးမှမင်းနောက်လေးကြီးတင်တာအေးတင်အောင်ဟုတ်ပါဘောတော့တော့တော့ဘိုးတွေနေနေတာပါမင်းတို့ရေရရဆယ်လို့ရရတက်ပြီ25ပါ25ပါဘုလဲမရပါဘူးကြည်သား52ပါ52ပါတော်တယ်လိုင်းကကျွန်တော်မကြည့်တော့ဘူးကနောက်တော့စတောင်းအဲ့ဘိုးရဲ့ဘတ်တန်ရောင်းဈေးလို့ပြီးတော့29တဲ့29ရှိပါတယ်စားပေးချိန်မှာ25ပါဗျာနော်25ပါဒီကောင်းတော့ချင်းတော့ညနေ5မှာပြောရတော့စားပေးချိန်မှာ
ဟုတ်ပါလေ။ရပါရင်တော့စစ်တာလေ။ရပါရင်တော့မှာပေါ့။ဘယ်လိုလဲ။ရပါရင်တော့စစ်တာ။ဟုတ်ပါလေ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 
sabe chain ma 54 ba ya no 54 ba ma ma me ya de tu wa tu wa wa di di lo la da de ma me ya de tu wa a di 3 tain lo ya bi no ya bi ya bi u ma ye ya bi no 2 tain tha ya bi ဒီလိုလာလူကြီးတူမပြောတာဘူးတာတော့ဒီမှာမဟုတ်ရည်ကြားတယ်ပြောမလားပါဘယ်လိုလဲဘာလဲဘာလဲအော်ဖြစ်သွားပြီနော်ဟဲ့ကြောက်ကြောက်ဟုတ်လားဘာလို့ဂါဒီမဝင်နေမရအချိန်ပြောရတော့ဟဲ့ဟောလေဘာလဲဘာမခေါ်လောနေဆိုစောက်နေနေလာไปแล้วมาเว้ยพี่ก็เอาไส้ชิคาซีมินิวยาไฟออบาเปียเนาะประเด็นซาไปบาเลโอซาไปเฉยมาไฟออบาเปียเนาะที่พวกเราจี้ลูกกองเลยมาไลค์แอนด์แชร์เลยเนี่ยอัพไปจ้ะวันนี้เราไปเลยสวยสวยแล้วเฉยๆไลค์หน่อยแล้วก็ไม่ได้หึเชื่อพวกเราเนี่ยไม่ได้คนมาเลยไลค์หน่อยนี่เฮ้ยเบาโก้เฮ้ยเด็กโก้โก้เนี่ยเบาเฮ้ยโก้มาเถอะโก้เลยเหรอเอเมดีมามีโก้เปลี่ยนละมั้ยดิโก้เปลี่ยนละตู้เสียดาเสียดาโก้โหมาเล่มมองนี่แจกมาเฮียๆๆยืนเลยเหรอกูเล่าจ้ะโหมีตะซิงสึกามาเฮ้ยท้ายนี่วิกเก็บไปได้ยะเนาะอย่ายืนในลงได้တင်နေတက်လို့မပြီးသေးဘူး၄ရက်၄ရက်၅ရက်တင်နေတာ၅ရက်အာကျွန်တော်ကလေးတက်လိုက်ပါဘာပြောမယ်လို့ဆိုစားပြီးကမရက်ချင်တော့အချင်းစားပြီးတော့ကျွန်တော်ပြောလို့ရတယ်စားပိုက်ဩပါပိုက်ဩပါမယ်နော်ဩပါမယ်怎么这样啊？哎！加来加来！快快！不能对吧？快快！哎，我加来，我。快点，快点！Fight over！ 终于！快别打鱼了。Hello， 先拜吧，阿丹拜啊。阿丹拜，打你呀！阿麦挂你了，你。过来哥。冇冇，阿麦挂我。冇阿麦。刚我打你跑步嘛。哎，没压我哩。没压的。哦。快些吧。阿丹，你讲你呗。哦，来接你哦，抽你哦，抽你哦。စားရချိန်မှာစစ်ဖိုက်ပါဗျစစ်ဖိုက်ပါကြွရလေဒီခွေးခွေးညာကြီးကစားနေကားနေစစ်ဖိုက်ပါဘယ်လိုလုပ်လဲဒီတောင်းတာနဲ့လည်းသိပြီမလားမရောမရောခုတည်းကမင်းကလည်းငါတို့ကငါကိုတော့မထားဘူးငါတို့ပြီးတော့ပဲဘာလို့ကိုယ်ကမှာပို့ရတာစစ်သားပါနဲ့ဒီကိုယ်ကမှာပို့ရတာကောင်းလာရတယ်ကောင်းတဲ့ချက်ရှိလို့ဘာကြောင့်လဲဒီကောင်ကတော့ယူပြီးဒီကြီးရတာညာထောက်ပါဗျာဘယ်လိုလဲဘယ်လိုလဲစကုန်လေးယူမယ်စကုန်လေးယူမယ်ကဲမင်းရပြီလားပြောလားဟိုမှာပဲဆိုင်အော်လိုက်လေဘူးလေးဆယ်ပါပဲဟင်ဘောကပဒဏ်ကြီးနဲ့ကွာရင်ပဒဏ်ကြီး7 5ဖြစ်သွားပြန်နော်ဝင်စားလို့ထပ်ပေါက်တယ်ဘာလို့လဲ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 ရောက်ပါရရောက်ပါမသိ3ရောက်ရုပ်ရှင်နဲ့လို့ငါးဆောင်မပြီးရအားကြိတ်ပါဗျာရုပ်ရှင်နဲ့ဘာလို့ငါးငါးလည်းပဲငါးလည်းနေတာပေါ့ဥပြောင်းပြောင်းပေးလိုက်တာဘာလဲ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 ဘာ
ဖိုက် 7 ဖြစ်သွားပြန်နော်အခုကြော်ရွအမှတ်နေ့ကနေအပေါ့အမြင့်ပြန်ရွားပြီဗျဟယ်လိုဟယ်လိုဟယ်လိုမိုင်းဖုန်းကြီးမလာပါဟုတ်ပါအမှတ်ကနေမလာပါကြော်ရွစားပြီပါဆေးလမ်းဖိုက်ပါဆေးလမ်းဖိုက်ပါဂျာဂျင်းဒီကွာ ကျောင်းပြင်းနေပြန်ပြီဗျဒီကွာဆက်ချောင်းကယူမယ်ဟုတ်ကဲ့ဆက်တယ်ဘူးလေဟုတ်ကဲ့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 ဘူ
ဆက်ရှင်နေနေဆိုတဲ့ဆက်ရှင်နေဆိုတဲ့ဟုတ်တယ်ဟုတ်ကောတန်ရေငါလောင်းထားတယ်နော်မင်းဘက်ကအားပေးထားတယ်ဖိုက်ဆဲမမရောက်ရောက်ရောက်လေဒီမှာတော့ကျွန်တော်တန်မြတ်ရောအတန်တိတ်စွာနဲ့ထိုင်နေရတဲ့အချိန်မျိုးရောက်ရှိလာပြီခင်ဗျာဟုတ်ကဲ့ဟုတ်ပါမယ်ဟုတ်တယ်ဟုတ်တယ်ဒီမိမကြီးကဘယ်ကဘလို့လက်ရမလဲစဉ်းစားနေပါဘူးဘယ်ယူမှာလဲအဲဘုရားကနေထွက်လာဘုရားကပို့ဆက်ဆက်ရှိနေလားတင်ရနော်ဟိုတင်ဖို့တော့မရှိတော့ဘူးတဲ့ဘုရားကနေပြေးတယ်ပတ်စပို့လို့ဝေးပါတယ်လို့နော်ဆက်ကွန်ရှိလာတယ်ဆက်ကွန်အဲဘုရားတခုထက်တော့ဆက်ကွန်တလီရပြီအဲဘုရားကနေထွက်လာเออไงเอาก่อนเนาะปะเดี๋ยวก็ยาบิยาบิโอเคซาปูดาไล่โอเคเอาเดี๋ยว7ไฟซาปูดาไล่โอเคโอเคปูดาไล่เนาะโดนเลยเลยมาดิไล่ไปกันไปกันมาอย่าอย่าโคเนี่ยเบี้ยเลยเนาะเอากระถ่ายอยู่ดูบ่าวโลดูเนี่ยဆယ်လမ်းပိုက်ပါလို့နော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်လို့မမိုက်ဖိုးကေမင်္ဂလာပါဟုတ်ကဲ့ပါနော်ဟုတ်ကဲ့လူကေပြည့်ကျွန်တော်ပြမယ်နော်မြန်မာလေးကတော့မိန်းမနဲ့မကွဲသေးပါဘူးခင်ဗျာနဲ့ကလေးလေးကတည်းကအစီမေးဖိုက်7ပါဖိုက်7ပါဖိုးပေးထိုးပါတဲ့ဟုတ်ကဲ့ပါဗျာဖိုးကိုထိုးနေပြီနော်အခုစားပြရကကြည့်တော့တယ်နေရာလုံးမှာဟုတ်တယ်ရောကလကလမပေါ့စီပါတဲ့တိုင်းအောင်ပါတိုင်းအောင်ပါတဲ့မာနေပါဖတိုင်းမင်းပြိတ္တာကနော်ဆိုင်ငယ်လေးစီးလိုက်ပေါင်လိုက်ပြန်လောင်းလိုက်နဲ့ကုန်နေတာတဲ့ဆိုင်ငယ်ကတိတ်စီးရတယ်မရှိရလေဒီကွာတော့ဆိုင်ငယ်ပြန်ရွေးနိုင်အောင်လုပ်ပေးလိုက်နော်မာကြီးကျွန်တော်ကျွန်တော်ပြန်ပြန်ပါဆိုင်ရလေးပေါက်လိုက်ကြရေးလိုက်လေသိမစီရအောင်ပေါက်တယ်လေအိမ်ပဲတော့နေရတယ်ဘယ်လောက်ပါလဲနော်ဘယ်ရန်ထိုးရေနော်ဘာလို့ပေါက်လဲဘာပြောရာသာနဲ့မင်းနဲ့ဆော့ဘာပြောနေပထမမင်းတို့ဘာပြူပါဝေးပါလေဗျာနော်ဝေးပါလေ57 57ပါဗျာဟောနေပထမမမိုးဘူးနော်တနေုံခက်လည်းမမိုးဘူးဗျာမမိုးဘူးဗျာပထမအဆန်ရနေမမိုးဘူးလေ7 5ပါ7 5ပါဘုရားလည်းစားပြောင်းတော့တယ်နော်7 5ပါ8 5ပါကြောက်ပါပါတော့တောင်းတယ်ပါ8 5ပါဘုရား8 5ဖြစ်လာရင်နော်ဒီလိုလာတာဟုတ်တယ်ဗျာ။ဟုတ်ပါပါ။ကိုတင်ကိုရတရားရေငါဟုတ်ပါဗျာ။ပြေးကိုပြေးဆိုင်ပါ။ဟုတ်ကဲ့ပါကိုကြီးနော်။ဒါကျွန်တော်ဟိုပိတ်နေမှမဟုတ်ဘူးကျွန်တော်အပလေးလို့တာအောက်ထဲလွှင့်နေအခုကပိတ်ပြန်ဖြစ်သွားပြီနော်။ကြောက်ကြောတော့ချက်တော့ခွဲဘူးလို့ပေးပါလား။ပဒံအကြောင်းတော့မန်းလေးမှာဆိုစော်ကြည့်ပါလေကပဒံကျွန်တော်ကတော့သိတယ်နော်။ရောင်းလာလို့နောက်ကြောက်လိုက်။ရောင်းလာလို့လည်းအေးဆိုတော့ဟုတ်ကဲ့ရေးရောက်ပါလို့မလားဒီကောင်ကတော့ပြောင်းတယ်မရလို့ပါကိုရရအခုမှဒါကြီးတွေကစွတ်ထွက်နေတယ်ဟုတ်လားအော်လည်းမပေါင်းနိုင်ရအောင်ဝယ်စားတော့ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲမင်းတောင်ကနားကြီးလိုက်ပါလေဘယ်လိုလဲဝေးတော့ဝေးနေမှာပဲဆွဲသွားတာအခုခွေးနေတယ်ကိုရရနော်ဒီနေ့မေ့သွားတာဘာတွေရှိပါနော်ဘုံအားမရှိလို့တောက်ပြလိုက်တာမေ့သွားတာကိုရနောက်လာကြရင်မလားလိုးပါရောက်ပြပါဦးမေ့တော့တယ်ကျွန်တော်ကတော့မပါဘူးဘာပါ9 5ပါ
ကိုရရကိုရရအဲ့ဒီနေရာမှာဟာကိုရရတိုင်းအစ်စ်နေပါဒီဘက်ချမ်းမထိုင်နေတဲ့တအုပ်စုဆိုရင်ရဲတော်ဒုက္ခကိုမိုင်းတွေးနေတယ်ဘွဲခတ်သွားတယ်နော်ခဏပြန်သွားတာညီတို့ကမှအားမရဘူးဟေးဒေဗာစစ်ပြသွားတယ်ဗျ
လာပေါ်တော့ပြတ်ပါပြီပဒေရဲ့လေဗယ်10ပါရောက်နေစစ်11မှာအဲ့ဒါဟိုမောင်ရဲတော်ကမောင်ရဲတော်ကအတံပြာကြီးကအားကြမကမနဲ့ပြန်ပိုစတာတစ်ခုထပ်သွားမယ်ဆိုတော့အလုံးဖရားတရားသာတာနေကြပါတော့7 1မှာ7 11မှာတောင်းပါတောင်းပါအာစကားကျွန်တော်စကားများတာမကြားကျင်ဘူးအတန်လေးပိတ်ပြီးကြည့်ပါအမှတ်လည်းခေါ်ပြီးရဲ့နော်ကျွန်တော်စကားလည်းနည်းနည်းများတယ်ဟောနေပြန်နော်ကိုကျော်ကြီးကျွန်တော်လုကစကားများလုဖြစ်ပါတယ်မိသွားတယ်ဗျာမိပြီတတ်မိတယ်ဝဲဝဲဝဲဟဲ့ဝမ်းမဟဲ့ဝမ်းဖြစ်သွားတယ်ဗျာနော်အမကတိတ်မကွာတော့ဗျာ3မှတ်ပဲကွာတော့မျိုးမကျော်ရမင်းတို့30ခွန်ပေးတယ်တဲ့ဘဝန်းဆိုရင်ခွန်လေးကမင်းမခက်ရောက်လာရမင်းဘက်က5000တော့ဆိုက်ပေးမယ်ရဘဝရောက်ဘဝကတစ်သိန်းလောက်မယ်ဟမ်မင်းတို့မျိုးမကျော်က5000တော့ဆိုက်မယ်လို့အားဒီမင်းဘက်တစ်သိန်းပြန်လာမယ်ဆက်အခွေးမှုနဲ့ကျုပ်ဒိုလေးဖုန်းနဲ့ပြန်စောလောက်လာတဲ့အေးဝမ်းပါဝိုင်းပါပတယ်မင်းလို့တော့ငါနှာရှူသေးတော့ရှူမရနော်မတက်ဆေးတာမဟုတ်ဘူးကချင်းခုံးချောင်းငါ9000ကြီးများတော့လောင်းထားတယ်ကျော်ကြီးအေးစားပြီးလျှောက်ချောင်းကြီး9000ငါ9000ပါလားကောင်းပါလေကွာခုံးကလည်းအထောင်ချီလို့ကတော့ခုံးကကောင်းတယ်ကြောက်တာဝိုင်းဝိုင်းတော့လေဟဲ့ 2K ပြည့်ပြမယ်အားလုံးနော်ဒါသားမေးတာသားမေးတာทุบไล่อะนี่จะต้องมีพ่อเราด้วยมั้ยอ่ะตาเลยร้องเนี่ยป่ะเนาะนาย11ขึ้นตัวเลยอยู่อ่ะ11ขึ้นตัวอยู่อ่ะเนาะเดี๋ยวมันจะพินลายาเลยเนาะมาจ่าย5000กับ5000อยู่ด่าไม่ติดล่ะอะนี่ก็โอเคไปชินดีอ่ะครับผมจ่ายได้3000จิ๊บเสร็จเลยโอเคอ่ะเรามาช่วยเนาะไม่ติดอ่ะครับโอ้မောင်ကစားပြောင်းလာကြတော့နိုင်ပါရဲ့ဝမ်းနိုင်ပါမောင်ကတော့တောင်းတော့တော့ချေကိုလည်းပေါ့လို့တော့ချေကိုကြိုးကြည့်ပေါ့လို့ကြိုးလိုက်ဟိုက်ဖို့ပေါ့လိုက်ပါဘယ်လိုလဲမြေအောင်ပေးပလင်းဝင်လိုက်တော့အဲ့မတွေ့လားဟောဒီဘုန်းကြီးကြီးကနိုင်ဝမ်းပါအောက်ကြီးရောအောက်ကြီးရောပြန်လာလားဘောလေအောက်ကြီးပဲဘောပါလေကိုအောက်ကြီးအဲ့ဒါမင်းကပြန်လာလားဘောရောကျတော့ဘောဒီကလာကြည့်ရအောင်ဆောက်ရမယ်ဝမ်းနိုင်ပါဟုတ်တယ်ဝမ်းကိုမိုက်ကြီးပထမဆက်ထွက်လာပါကြနော်ကျတော့ဘောဒီကလေးလေးနားရုပ်ကျွန်တော်ပြလေးလဲလိုင်းအရှဲလေးနဲ့အားပေးကြအောင်နော်လာရောက်တစ်ခုအားပေးနေပါလေကျွန်တော်ဒီခါကျရင်အပြူသဘောနဲ့ပြောတာပါအလုံးမဲ့နော်ကျေတွေ့တင်ပါရဲ့အစောကြီးတဲ့ကလေးလေးတွေ့ရမှာပေါ့ဟုတ်ကဲ့ပါကိုညံတော့ပါရနော်ဒီလိုလိုတာအများတော့ပွတ်ထွက်ဆုတ်ပေးကြပါရဲ့ကြောက်ကြောက်မလေးကကျွန်တော်လည်းဝမ်းဝမ်းခတ်တာရှုံးသွားတယ်ကနော်ပြန်သွားပြီဝိုင်းရမှာတော့ဒီဝိုင်းရမှာတော့ဒီတော့ပြောတော့ပုံပုံကြီးကကြောက်နေတယ်နိုင်11မှာဘယ်လာရင်ပွဲမရှိပါဘူးလက်ဝါလက်ဝါဖြစ်သွားပြန်နော်လက်ဝါဘယ်လိုလဲပတ်အတန်ပြထွက်လာပြန်နော်အတန်ထွက်လာတယ်ပြန်နော်လောရှိတယ်ဒီပါဘောဟောလေလို့လောရှိတယ်78ဘယ်ရလဲအာဂျာလိုက်ကဲဒီကဝမ်းလက်ပါဝမ်းလက်ပါကျွန်မပြောတာပကိုးပါနော်ဝမ်းပြောင်းနာကြည့်တော့ဘူးမပြောင်းအင်းတော့ပေါ့ပကိုးတိုင်းနဲ့အမလက်ဝမ်းမစားပစ်ချိန်မှာပွန်လာရအမပွန်ပေးယူမယ်ပွန်ပေးယူမယ်ဟိုရအောင်ဆက်ရှိပြီ။ဒါရုပ်ကြလေကြီးတွေကဖက်ရဲဦးပြမှာပွဲတင်လိုက်။ဘေးယူပြီ။ဟုတ်ပြီ။ဝမ်းအောင်ပြပါရနော်။ပတ်တအတံပြထွက်လာပြ။ငါကောင်းရေ။အဲ့ဒါပြ။ဟာ။ပြ။တိတ်လေ။ရိုးကြီးလေဘလိုကြီးလေ။အဲ့ဟိုကြီးတွေငူရမလား။ဒီကွာတဲ့မှာပြပေးလိုက်။เออยอมจีนน่ะแต่ไหนเนี่ยได้ครับ
好的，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 
ไปมันโดนไล่ด่าเนาะตะเยกาจีเนี่ยล่ะเสกมาไปลงซ่าเมลงซ่าเมละโคบ่ขวาไม่เอาไว้กูอ่ะประมาณนั้นสรุปไปดิเว้ย
ဟုတ်တူပါဟုတ်ပါမလားဟုတ်ပါရေဒီနေရာယူတော့ဟုတ်တယ်မျိုးမကြော်ငါလည်းပြောနေရပဲကောင်းပါနော်ဖိုးကိုအဲဘယ်ပိုင်နိုင်ရဲ့နော်သူကပြည့်ပြမယ်နော်အားလုံးပဲတွေ့ဟုတ်ပါဘာလဲမာဘာလဲစားပါကျော်ကြီးကလူမမဟုတ်တော့ဘူးလေတော့မလဲတော့ရအောင်ဘာလဲမသိဘူးဘာလဲမသိဘူးတာလို့ပါဒီကိုဟာတော့တရားကအော်သူ့ပါဗျာနော်ခလေးလေးစားပေးပါလေအလေအော်ဆရာကျတူဟုတ်ပါဒါဆရာပါဆရာဆရာပါကျူဆရာလေဆရာကျွန်တော်စိတ်ငါလားဆရာကြောက်လို့ကြောက်လို့ဆရာကျွန်တော်စိတ်ငါလားဆရာကြောက်လို့ကြောက်လို့ခိုင်းရုံနော်ခိုင်းရုံတော်လိုင်းရတော့တူတူနော်ခိုင်းရုံခိုင်းရုံခိုင်းကြခိုင်းကြတယ်အခုရေနော်ဟုတ်ကူပါခလေးလေးခလေးလေးဒီဘက်ကတော့ဟုတ်တူပါပဲဟုတ်တူပါနော်ရာယူပါဟုတ်တူပါဟုတ်တူပါပေါ့ပေါ့ကောင်းပါတယ်ကွာခြေပြားလေးနဲ့ဟောခြေပြားလေးနဲ့တူဟုတ်ပါပြန်နော်ဆံမောင်းပြီးခြေတော့ပါငလင်းလောက်သွားတော့ပါလို့မဟုတ်ဘူးမခွေးဘူးတိုင်လို့ရှိရတယ်ငလင်းပြလူကြီးပါငလင်းငလင်းလောက်သွားတာငလင်းလောက်သွားလို့ဟုတ်ပါဟုတ်ပါဟုတ်ပါအေးကိုကြော်မျိုးအောင်ပါတဲ့ဗမာလူမျိုးပါတဲ့ကျလပါမြေလုံးလေဝေးတို့ကြော်ရပြန်ပါအလုံးလေဝေးကန်ကွာနေရာလေးဥဒါလေးဘိုင်းချုပ်လေးပဲပြန်လို့တာဟုတ်ပါဘူးဘူးလုံးမပေါ့တော့ဆယ်ဝင်ကြတော့မှာအလေးနဲ့ခေါခေါမုတ်ခေါမုတ်နဲ့ခေါမုတ်ဟေးတူဟုတ်ပါစားပဲချိန်ပါဟုတ်ပါဘူးပါပဲကိုတို့အိမ်မဟုတ်တာမပြောပါနဲ့နော်ကျော်ကြီးကဖဲဆိုတာဘာမှလည်းမသိဘူးသူဟုတ်ပါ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 လေကိုကြီးတင်းရရင်ကျွန်တော်လည်း9000ပါပြီလားမသိပါဘူးတရားချက်ခွင့်လာအေးကိုကြီးရေးပဲကြောက်တွေ့ရအောင်ခုနရေးမှုပါတော့လေတွေ့တွေ့တူကေတိဝိုင်းနော်သဘောတိုင်းကြပါမယ်အားလုံးပဲနော်အမေကျွန်တော်ကဦးတည်ပြမယ်ပြောထားတယ်ဖုံးပြပြလိုက်တော့ဖုံးကနည်းနည်းမှန်ကွဲသွားတယ်ဆိုတော့ပြရနော်ဓမ္မကြီးမှန်ကွဲသွားလို့လားပြပါဗျာဒီကိုယ်ကိုရုံးရချက်ပြတယ်ဟိုဘက်ကဆင်းဟိုဘက်ကဘယ်ရေးရလိုက်အဆုံရောက်တယ်နော်အဲ့ဒီကိန်းထဲမှာတည်ပြီးတော့နေရာစုံပတ်သွားတယ်။150တပွဲလောက်ပေးပါတဲ့။ဘယ်နဲ့တရားကောင်းတော့ပါ့။ဟုတ်ပါဘူး။ဘယ်နဲ့ဝိုင်းလို့ရ။ဒီကမဟုတ်ပါဘူးမေးလို့။ဘယ်နဲ့ဝိုင်း။နင်ကပုံမြတ်ကတော့ဝိုင်းနေတာ။ဒီကဘူးပါပါ။မရောက်သေးတာ။ဘယ်။တူဟုတ်ပါ။ဒီတူဟုတ်ပါ။စပ်ပတ်။ဒီကဒီနဲ့မျိုးအောင်နဲ့အတူတူရမှာ။ဘူးပါ။အော်ရာရောင်းနေတာဝန်တော်ကညီမရဘူးလေဟုတ်တယ်ကမှတ်တယ်စိတာတောင်တစ်ဖက်တစ်ဖက်တောင်းနေသူ့ကံသွားနေမှာဆိုညီရတာအရေးကြီးတယ်မှတ်တယ်အမှမခံဘူးကနော်ကြီးတယ်ကြွချွိုင်းတော့ကြွချွိုင်းတော့အချင်းတော်မစိခွာကွာခွာခွာအေးရှာဖို့ဒီလိုထွားပါလားခွာကွာတော်လေးကျော်လာပြီအဲဒီကံကိုရေးတဲ့ကံရိုင်းနော်ဟေးဟုတ်ပါအာမလို့ကိုကြီးကစားလက်ချိန်မှာတူဟုတ်ပါရဲ့နော်အားကောင်းကြောရဟုတ်ကဲ့ပါအလုံးမဲ့အပေးကြတဲ့လူတွေနော်ကျေးဇူးတင်ပါတယ်ဗျာနော်ခွဲဘူးပါလားမဟုတ်အမထိုင်ရဘူးလဲမေးလို့အဲ့တော့ပြရလို့ကြာမနာပါနဲ့ဟုတ်တူပါဟုတ်ကြောနှစ်ဖက်လုံးအမှားမခံဘူးနော်
ไปเลยไล่เชลีเนี่ยกุญญีไปอย่างเนาะอะล่ะซอจีเนี่ยทุ้นเลงขึ้นไปแล้วเนาะนี่เสร็จแล้วนี่มาเนี่ยต้องอย่างนี้เสร็จแล้วนี่มาต้องอ่ะหมดนี่มาพอจะต้องไม่มีอ๋อวันมาวันออกมาอะไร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 ตะลียาพี่เนาะเอ๊ะเอาไปตะโมยาพี่เอ๊ะมีเนี่ยอยู่อ่ะล่ะเอาดิวันเอ๊ะดิวันเนาะเอาดิเลยเอาดิยาพี่
出来有吗啦？管我啥没钱吗？来乌家的了，用了，用完了，乌家用完了。啊，没有了，拿到你到了，拿定你那个没有了。不对，拿到你到了。管我啥没钱吗？啥没的，我把你们包回来了。他妈的，工啊，工啊，搞啊嘛！工啊，工啊，叫的。来吧，我包回。晚安，欧巴。晚安，准备欧巴呗。加点。不干了，不干了。晚安，欧巴。晚安，沙贝车吗？好歹我们看，那老伯见面来，啊，三万要怎么谈呀？五万吗？五万去搞个月。别过来！都玩去搞一遍咯，没来了，没胡玩，没来。啥别吃吗？玩赌吧。好歹那过年同人咯。好嘞，好嘞，好嘞。猪干嘛？对呀，那我搞别嘛，你搞了嘛，没事。啥别吃嘛，玩猪吧。别了，那就一包完，别了的嘛，没事。就一包完，包完别了。猪外吗？黄路烟嘛呀，黄路烟嘛呀，黄路烟嘛。我帮我丢丢，我丢了，好啊，来走走。老钱了，我叫你。关注三百七吗？我叫加油了，我加油了。你们两个一千多吗？那我叫幺毛五。我没有把那老张了，我没把那拿你了。几高呢？八三的。我没拿嘛，小五没。啊，一千五给他了。哎，五啊！八五的，我没拿小五的。没有的。我也都弄了，那弄没呀嘛？我听到。好。猪好啊，那没猪吧？没得老多味的，我你走。阿弟嘞，好猪啊！猪啊，弄。那不然的话，这老白米啊，这老便宜来着，别弄。好猪吧！来搞一下，猪好吧？来，我给你打了杯汤喂，还有汤，你也来，你也来玩嘛。
那水多。然后开机那边。没变。
Sabe chai ma phau tu ba Bu le ye Sabe chai ma pa wa di ma du Joy pa wa di ma du Tabe a lo phi ya ma no Ao a pe ya sa Da ja lo ja Okay, bye, just join, no? Sabe chai ma tu hou ba le no hou tu tu hou le sa ye jaw le ya man ni ya myan wa lo ba no a long le ya ma byo ne ko nai le tai sa cha me no myo myo jaw a hou tu ba a che ba ba jaw ba le ha Yo me la vino para un. Juan yo me lo no pongo tiene la pava. Cuando llegó mano. ကျွန်တော်ပြောပြလိုက်ပြီနော်ပတန်းကိုနိုင်တဲ့လူမျိုးမျိုးကြော်ဘက်ကစုချမှာမျိုးမျိုးကြော်လောင်းပေးတဲ့တယောက်ကပတန်းရဲ့နယောခဏဟာမျိုးမျိုးကြော်ဘက်ကလောင်းနေလို့သိထားပေးမယ်လားမျိုးပတန်းရဲ့စုငွေတိတ်ရှိတဲ့နိုင်တိတ်ထားရမယ်ဘေးအဲ့လိုလိုပါနိုင်တိတ်ထားရတယ်တိရပတန်းဟောပတန်းအဲ့လိုအဲ့လိုကြော်တာကောင်းတယ်အဲ့ဘက်ကထိုးလိုက်ရင်းနေတာတော်တယ်ဒီလားဆန်းတို့နော်ဟုတ်ကဲ့ဖုန်းကလည်းပြန်တူပဲနော်သူကတူတူခွဲယူမှာစားမချိန်မှာဟုတ်တူပါအာခေါ်လို့တော့ထိုးထားတော့ဝင်တယ်အမှားပဲနော်ပတန်လောက်တာဟုတ်ကဲ့ပါပတန်တော့လုံးနေရယ်ရုံးနေရယ်နံပါတ်လုံးကတော့တူဟုတ်ပါတူဟုတ်ပါပဲဖိုက်ထမတူဟုတ်ပါပဲဟုတ်တယ်နိုးကြော်ကြီးဟုတ်တယ်ဒီနဲ့ငါးလေးအဲ့တော့ကိုင်းလည်းရအောင်ဒါလည်းရအောင်နော်တန်းတော့လားကြောက်တယ်ရပါရပါအင်းနဲ့ကဟေး2 1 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 2
ปัดแดงปัดแดง
ပြန်လာကပြန်လာကစေဒီနေ့ဆုံးတက်သွားတယ်နော်အားလုံးပဲပြန်လာကနားမလာဟူဟူဟူဆက်တယ်ပြီးကြော်လို့ရရမယ်ဟုတ်တယ်ဒီဘက်ကလည်းနိုင်တော့မကောင်းဘူးနော်အားလုံးလည်းကျေးဇူးတင်ပါတယ်ဘယ်နဲ့နိုင်တာမကောင်းဘူးဟုတ်ကဲ့ဟူဂျာကြီး